ချင်တာကတော့ဓာတ်ဆီအင်ဂျင်မှာအသုံးပြုတဲ့ spark plug ရဲ့ပြည့်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘယ်သူလားပြမျှဝေပေးချင်တာဖြစ်ပါတယ်။နောက် spark plug ရဲ့ပြည့်ချက်တွေနဲ့ပတ်သက်ပြီးတော့လည်းအရင်တော့ကဗီဒီယိုဖိုင်တွေမှာလည်းကျွန်တော်တော်တော်များများရှင်းပြပေးခဲ့ပါတယ်။ကျွန်တော်လက်ရှိပေါ့နော်ကြုံတွေ့နေရတဲ့ပြည့်ချက်တွေထဲမှာထပ်ပြီးတော့ပေါင်းပြီးတော့ဒီ spark plug ရဲ့ပြည့်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘယ်သူလားပြမျှဝေပေးချင်တာဖြစ်ပါတယ်။ကျွန်တော် spark plug မကောင်းတဲ့အခါမှာ spark plug ပြည့်ချက်ရှိတဲ့အခါမှာပထမဆုံးကြုံတွေ့ရတာကတော့ကျွန်တော်တို့ engine တုံနဲ့ပြစ်ချက်ပေါ့နော် engine တုံနဲ့ပြစ်ချက်ကိုကျွန်တော်ကြုံတွေ့ရတယ်ဒါအပြင်ကျွန်တော်တို့ engine power ဆုံးရှုံးတဲ့ lever ကောင်းကောင်းနင်းမရတဲ့ပြစ်ချက်တွေကိုလည်းကျွန်တော်တို့ကြုံတွေ့ရတာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒီနေ့ live လေးမှာဒီ spark plug ရဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့ဘူရာပြမျှဝေပေးချင်တာဖြစ်ပါတယ်ကျွန်တော် spark plug ကဓာတ်ဆီ engine တွေအတွက်ကတော့မရှိမဖြစ်လိုအပ်တဲ့ပစ္စည်းပဲဖြစ်ပါတယ်ကျွန်တော် diesel engine တွေကဖိကျစ်ပြီးတော့လောင်ကျွမ်းပေါက်ပွဲတဲ့ engine တွေဖြစ်ပါတယ်ကျွန်တော်တို့မီလောင်ကန်လို့ခေါ်တဲ့ convention chamber ထဲမှာဒီ diesel engine တွေဆိုလို့ရှိရင်ဒါလေကိုစုပ်သွင်းလိုက်တယ်ပေါ့နော်အင်လက်ဘာပွင့်တဲ့အချိန်မှာလေကို piston ကနေပြီးတော့စုပ်သွင်းလိုက်တယ်ပြီးရင်လေသီးတန်းကိုပဲဖိကျစ်လိုက်တယ်ပေါ့နော်ဖိကျစ်လိုက်ပြီးတော့မှ diesel ဖြန်းလိုက်တဲ့အခါမှာလောင်ကျွမ်းပေါက်ပွဲပြီးတော့ engine power ကိုရရှိတာဖြစ်ပါတယ်ကျွန်တော်တို့ဒီဓာတ်ဆီ engine တွေကကြတော့spark plug လိုလာတယ်ပေါ့နော်ဓာတ်ဆီ engine တွေကကြတော့ကျွန်တော်တို့သူ့ရဲ့စနစ်ပေါ်မူတည်တာပေါ့နော်ကျွန်တော်တို့ဒီအင်းလက်ဘာပွင့်တဲ့အချိန်မှာဓာတ်ဆီကိုလည်းဖြန်းပြီးတော့လေကိုစုပ်လိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်လောင်စာရောနှောဖြစ်သွားတယ်လောင်စာရောနှောကိုစုပ်သွင်းလိုက်ပြီးတော့ဖိကျစ်လိုက်မယ်ဖိကျစ်လိုက်ပြီးတော့ကျွန်တော်တို့အပူချိန်မြင့်ဖိအားမြင့်နေတဲ့ဒီလောင်စာရောနှောကို spark plug ကမီးပေးပြီးတော့လောင်ကျွမ်းပေါက်ကွဲပြီးတော့ power ရရှိတာဖြစ်ပါတယ်တော့ GDI engine တွေမှာဆိုလို့ရှိရင်တော့ဒီဇယ်နဲ့ဆင်တယ်ပေါ့နော်ကျွန်တော်လေကိုပဲစုပ်ယူလိုက်တယ်ပြီးရင်ကျွန်တော်တို့ဖိကျစ်လိုက်ပြီးတော့မှဒီ nozzle ကလည်းစီဖြန်းမယ် spark plug ကလည်းမီးပေးမယ်ပေါ့နော်မီးပေးပြီးတော့လောင်ကျွမ်းပေါက်ကွဲမယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒါသူ့ရဲ့လုပ်ငန်းစဉ်လေးကိုရှင်းပြတာဖြစ်ပါတယ်အဲ့တော့ကျွန်တော် spark plug ကဓာတ်ဆီ engine တွေအတွက်မရှိမဖြစ်လိုအပ်တယ်ပြီးရင်အရေးကြီးတဲ့ပစ္စည်းဖြစ်တယ်လို့ကျွန်တော် spark plug ကောင်းဖို့လည်းလိုအပ်ပါတယ်အဲကြောင့်အမျိုးအစားကောင်းဖို့လည်းလိုအပ်သလိုengine နဲ့ကိုက်ညီတဲ့ spark plug လည်းဖြစ်ဖို့လိုအပ်တယ်ပေါ့နော် spark plug မျိုးစားတွေကတော့အများကြီးပဲရှိပါတယ်ကျွန်တော်တို့bobs တွေ danso တွေပေါ့နော်ပြီးတော့ ngk တွေပေါ့နော်အခြားသောဒီ spark plug မျိုးစားတွေအများကြီးပဲရှိပါတယ်လက်ရှိကတော့ကျွန်တော်ဈေးကွက်ထဲမှာသုံးလို့ကောင်းတာကတော့ကျွန်တော် danso တို့ဒီ boss တို့ ngk တို့ကတော့ဒါတော်တော်လေးသုံးလို့ကောင်းပါတယ်တချို့ spark plug တွေဆိုလို့ရှိရင်ကျွန်တော်တို့ဒီလဲပြီးသိမကြအောင်ပေါ့နော်ဒီ spark plug ကမီကောင်းကောင်းမထွက်တဲ့အတွက်ကို spark plug ရဲ့ခေါင်းတွေကမဲသွားတာတွေအစုံပေါ့နော်ကြုံတွေ့ရတာဖြစ်ပါတယ်အဲ့ဒီခါမှာကျွန်တော် spark plug ကိုပြန်ပြီးတော့လဲရတဲ့အနေအထားကြီးလည်းကြုံတွေ့ရတယ်ပေါ့နော်ကျွန်တော်ဒီနေ့ live လေးမှာခေါင်းစဉ်လေးပေးထားသလိုပေါ့နော်သူရဲ့ပြည့်ချက်တွေကိုမိတ်ဆွေတို့ကိုမျှဝေပေးပါမယ်ကျွန်တော် spark plug ကြောင့် engine တုံခါနိုင်တယ်ပေါ့နော် engine တုံခါနိုင်တာဖြစ်တဲ့အခါကျတော့ spark plug တစ်ခုတည်းကြောင့်ပဲ engine တုံခါတာလားပေါ့နော်ဒီကနေ့ကတော့ spark plug တစ်ခုတည်း engine တုံခါတာမဟုတ်ပါဘူးဒီ plug ပြည့်ချက်တစ်ခုတည်းကြောင့် engine တုံခါတာမဟုတ်ဘူးကျွန်တော်တို့တခြားသောပေါ့နော်ဥမာကျွန်တော်လေတကားပေါ့နော်လေတကားပြည့်ချက်ကြောင့်လည်း engine တုံခါနိုင်ပါတယ်လေတကားမှာကျွန်တော်တို့အကြမ်းမြင်အဖြစ်2မျိုးလောက်သုံးတယ်ပေါ့နော်ကျွန်တော်ဓာတ်ဆီ engine တွေမှာဆိုလို့ရှိရင်လေတကားမှာကျွန်တော်ကြိုးတိုက်ပေါ့နော်ဒီ cable တိုက်နဲ့လည်းသုံးတယ် motor တိုက်လည်းသုံးတယ်ပေါ့နော်အဲ့တော့ motor တိုက်ဆိုလို့ရှိရင်လည်းကျွန်တော်လေတကားမှာကြီးတွေပိတ်နေတာဒီလေတကားရဲ့ motor ပြည့်ချက်ကြောင့်လည်းဒီ engine တွေကိုလေကောင်းကောင်းမဝင်တဲ့အတွက် engine တုံခါတဲ့ပြည့်ချက်ကိုဖြစ်စေနိုင်တယ်လို့ဒီကျွန်တော် cable တိုက်ပေါ့နော် cable တိုက်လေတကားတွေမှာဆိုလို့ရှိရင်လည်း lever နင်းလိုက်တဲ့အချိန်မှာကတော့လေတကားကပွင့်တယ်ဒါပေမဲ့ကျွန်တော်တို့ slow အနေထားမှာ lever မနင်းထားဘူးပေါ့နော် lever မနင်းထားတဲ့အချိန်ဒီမှာဒီလေတကားရဲ့ဘေးမှာIAC လို့လည်းခေါ်တယ် ISCV လို့လည်းခေါ်တယ်ပေါ့နော်ကျွန်တော်တို့intake ကျွန်တော်ဒီideal speed control bar ပေါ့နော် ideal control bar လို့လည်းခေါ်တယ် ideal speed control bar လို့လည်းideal control bar သို့မဟုတ် ideal speed control bar ပေါ့နော် IAC bar ဒါမှမဟုတ်လို့ရှိရင် ISCV bar ပေါ့နော်အဲ့ဒီ bar လေးကslow နေထားမှာ engine ထဲကိုဝင်တဲ့လေကိုအဓိကထိန်းချုပ်တာဖြစ်ပါတယ်အဲ့ဒီ bar လေးမှာကြီးတွေပိတ်နေတာဒါမှမဟုတ်ရင်အဲ့ဒီ bar ကောင်းကောင်းလုံးမလုပ်တဲ့အခါမှာလည်း engine တုံခါလည်းပြည့်ချက်တွေဖြစ်စေနိုင်ပါတယ်ကျွန်တော်တို့ဒီ high jet တွေမှာဆိုလို့ရှိရင်တော်တော်လေးကြုံတွေ့ရတယ်ပေါ့နော်ဒီ IAC bar မကောင်းတဲ့အခါမှာ engine တုံခါတယ်ပေါ့နော်ဒီတော်တော်လေးကိုပြင်ရခက်ခဲတယ်ဒီတစ်ခါကြလို့ရှိရင်လေဒီကားမှာပါတဲ့ INC ဘာ3နည်းလုံးလောက်လေးလိုက်မှကောင်းသွားတဲ့အနေအထားတွေကိုလည်းကျွန်တော်ကြုံတွေ့ရတယ်ပေါ့နော်ဒါအပြင်ခြားသောကားတွေမှာလည်းဒီ ISCV ဘာရဲ့ပြစ်ချက်ကြောင့် engine တုံခါတဲ့ပြဿနာပြီးရင် slow အနေထားမှာဆက်တည်သွားတာတို့မီးပွိုင်းမှာကျွန်တော်ဂီယာကိုဒီမှာထားပြီးတော့ brake မိထားတဲ့အချိန်မှာစက်ကတုံးနေဆိုတည်သွားတာတို့ဒါမျိုးတွေလည်းကျွန်တော်မကြာခဏကြုံတွေ့ရပါတယ်ဒီပြဿနာကတော့ညာတော့အဖြစ်ရတော့ဒီ
INCB ပါပြစ်ချက်ပေါ့နော်ဒါပေမဲ့ကျွန်တော်ပလက်မကောင်းတဲ့အခါမှာလည်း engine လုတ်ကိုမနိုင်တဲ့အတွက်ကိုengine လုံးဝဆက်ထိုးရက်သွားတာ engine တုံတဲ့ပြစ်ချက်တွေကိုလည်းဖြစ်စီနိုင်ပါတယ်ဒါအပြင်ကျွန်တော်တို့ engine တုံခါနိုင်တဲ့ပြစ်ချက်တွေကဥမာMEF sensor မှာဖုန်တွေကတ်နေတာတို့ legit တွေကြီးပိတ်နေတာတို့လေပိုက်တွေပြုတ်နေတာတို့လေပိုက်တွေကွဲနေတာတို့ injector ပြစ်ချက်တို့နောက် EFI filter ပိတ်နေတာတို့အစရှိသဖြင့်ပေါ့နော်ကျွန်တော်တို့ဒီတိုင်ကီထဲမှာရှိနေတဲ့ပန်တွေကpressure ကျနေတာတို့ဒီလိုပြဿနာတွေကြောင့်လည်း engine တုံခါနိုင်ပါတယ်ဒီနေ့လိုက်လေးမှာကျွန်တော်ခေါင်းစဉ်ပေးထားတဲ့အတိုင်းပေါ့နော် plate ရဲ့ပြစ်ချက်ဒီနဲ့ပတ်သက်ပြီးတော့ဒီ engine လဲတုံခါနိုင်တယ်ဆိုတဲ့ဟာလေးကိုလည်းဒါမိတ်ဆွေတို့ကိုမျှဝေပေးတာဖြစ်ပါတယ်ကျွန်တော် plate ကြောင့်ပေါ့နော် engine တုံခါတဲ့ပြစ်ချက်ဖြစ်စေနိုင်လို့ကျွန်တော် plate မှာ plate ရဲ့ပြစ်ချက်တွေကတော့ဒါအများကြီးပေါ့နော်ဥမာကျွန်တော် engine ရဲ့ဒီမီလောင်ခန်းကိုplate ကကျွန်တော်ဒီမီကူးပေးတာပေါ့နော်မီကူးပေးတာဖြစ်တဲ့အတွက်ကို plate ရဲ့ပြစ်ချက်ကြောင့် misfire ဆိုတဲ့ပြဿနာကြီးလည်းကြုံတွေ့နိုင်ပါတယ်ကျွန်တော်အရင်တော့ကကားတွေမှာကတော့ကျွန်တော်ဒီပလက်ကမီးထွက်ပေးဖို့အတွက်က distributor type တွေကိုသုံးကြရပါတော့ distributor cut တွေနဲ့ distributor cut ထဲကထွက်လာတဲ့ distributor အုံတွေကထွက်လာတဲ့မီးကကျွန်တော်တို့ဒီသက်ဆိုင်ရာပလက်တွေကိုကြိုးတွေနဲ့ပေးတယ်ပေါ့နော်ပေးပြီးတော့ကျွန်တော်ပလက်တွေကမီးထွက်ပေးတယ်နောက်ပိုင်းမှာကတော့ကျွန်တော်ပလက်တွေကပလက်တစ်လုံးcoin တစ်လုံးနဲ့ပေါ့နော်ကျွန်တော် ignition system မှာဆိုရင်မီးပေးတဲ့စနစ်မှာဆိုရင်ပလက်တစ်လုံး coin တစ်လုံးနဲ့ပေးလာကြတယ်ပေါ့နော်ပေးလာကြတဲ့အခါမှာကျွန်တော်တို့သိတာသွားတာကတော့ဥမာအနေနဲ့ပလက်မကောင်းတာပဲဖြစ်ဖြစ် coin မကောင်းတာပဲဖြစ်ဖြစ်အဲ့ဒီဆလင်နာက misfire ဆိုပြီးတော့ပြတယ်ပေါ့နော်ဒီလိုပုံစံမျိုးဆိုတာအလွယ်လွယ်ကူသိနိုင်တယ်ဒါပေမဲ့တချို့ကားတွေမှာဆိုရင်ကျွန်တော် Chevrolet တွေမှာဆိုရင်တွေ့ရတာပေါ့နော် ဒီ plug coin က ignition coin ကတန်းလိုက်ကြီးတွေ့ရတယ်ပေါ့နော်တန်းလိုက်ကြီးတွေ့ရပြီးအဲ့ဒီတိုင်းနဲ့တန်းနေရနေမှာကျွန်တော်ဒီ spark plug တစ်လုံးချင်းစီကိုမီးပေးတဲ့ပုံစံတွေလည်းတွေ့ရပါတယ်အဲ့တော့ကျွန်တော်ဘယ်လိုပဲဖြစ်ပေါ့နော်ဒီ spark plug ပြစ်ချက်ရှိတဲ့အခါမှာplate ရဲ့ပြစ်ချက်ကြောင့် misfire ဆိုတဲ့ပြစ်ချက်ကိုဖြစ်စေနိုင်ပါတယ် misfire ဆိုတာကကျွန်တော်မီးပေးတဲ့ timing တွေအောက်သွားတာပေါ့နော်မီးပေးတဲ့ timing အောက်တဲ့အတွက်ဥမာလေးနဲ့မီးရစောပြီးတော့ပြီးတာတို့နောက်ကျမှပြီးတာတို့လိုပုံစံမျိုးတွေဖြစ်တဲ့အတွက်ကိုကျွန်တော်ဒီမီးလောင်ပေါက်ကွဲမှုအားကကျသွားတဲ့အခါမှာ engine power ကိုဆုံးရှုံးစေမှာဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ spark plug ရဲ့ပြစ်ချက်ကြောင့် engine စပြီးတော့နှိုးတဲ့အချိန်မှာခက်ခဲတာပေါ့နော် starting ဆိုတဲ့အချိန်ဒီမှာ engine နှိုးရခက်ခဲတဲ့ပြဿနာကိုလည်းကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော် spark plug မကောင်းတဲ့အခါမှာစီပိုစားတဲ့ပြဿနာကိုကြုံတွေ့စေနိုင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဥမာအနေနဲ့ပေါ့နော်ကားကဝင်ကိုတင်လာတာဒါမှမဟုတ်လို့ရှိရင်ကျွန်တော်အချိန်နဲ့သွားနေတာကားတစ်စီးကိုကြော်တက်တဲ့အချိန်မှာလီဗာကိုနင်းလိုက်တဲ့အချိန်မှာ plug ကကောင်းကောင်းလုံးမလုပ်တဲ့အခါမှာကျွန်တော်ဒီကားကကောင်းကောင်းမရွေ့ဘူးပေါ့နော်မရွေ့တဲ့အခါမှာကျွန်တော်ကလီဗာကိုဖိနေရင်injector ကစီပိုကျွေးတယ်ဒါပေမဲ့စီနန့်တာမှွန်သွားတယ် engine ကကောင်းကောင်းလိုက်မလာဘူးเนาะဒီလိုပြဿနာတွေဖြစ်ပြီးတော့exhaust ကနေပြီးတော့ကျွန်တော်စီနန့်နေမှွန်ပြီးတော့ exhaust ငွေးကြောင့်မျက်စိတောင်ဆက်တယ်ပေါ့เนาะအဲ့လိုပုံစံမျိုးတွေအထိကြုံတွေ့ရပါတယ်ဒီလိုအနေထားဆိုလို့ရှိရင်တော့ဒါ plate ရဲ့အနေထားကတော်တော်လေးချီနီဆိုးနေတဲ့အနေထားဖြစ်ပါတယ်ဥမာလေးနဲ့ဒီ exhaust pipe ကထွက်လာတဲ့ exhaust gas မှာစီနန့်မှွန်နေတယ်ဆိုတဲ့ပြဿနာတွေကြုံတွေ့တယ်ဆိုလို့ရှိရင်တော့ဒါကဒီ plate ကြောင့်လည်းဖြစ်နိုင်တယ်ပေါ့နော်ဒါကြောင့်မို့ plate ရဲ့ပြစ်ချက်ကြောင့်စီပိုစားတဲ့ပြစ်ချက်တွေဖြစ်စေတယ်ဒါအပြင်ကျွန်တော်အချိန်တင်မရဘူးပေါ့နော်ခုနပြောသလိုကျွန်တော်တို့လီဗာနင်းနေဒါပေမဲ့ပလက်ကမီးကောင်းကောင်းမထွက်တဲ့အတွက်မီးလောင်ကန်ထဲမှာဒီလောင်စာရောနှောကိုကောင်းကောင်းမလောင်ကျွမ်းဘူးအဲ့ဒီအခါမှာ engine power တွေဆုံးရှုံးပြီးတော့လီဗာနင်းမရတဲ့ပြဿနာကိုကြုံတွေ့နေနိုင်တယ်နောက်ထပ်ပြစ်ချက်တစ်ခုကတော့ slow မှာတုံခါတာပေါ့နော် engine ကရုံနဲ့တုံနေပေါ့နော်ဒါကလည်းကျွန်တော်တို့ပလက်ပြစ်ချက်ကြောင့်slow မငြိမ်တဲ့ပြဿနာကိုကြုံတွေ့နေနိုင်တာဖြစ်ပါတယ်ကျွန်တော်ပလက်မကောင်းတဲ့အခါမှာ engine ရဲ့မီးလောင်ကန်တွေကိုကျွန်တော်ဒီမီးကောင်းကောင်းမကူပေးနိုင်ဘူးအဲ့ဒီအခါမှာဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့ slow အနေထားမှာengine ကလုံးမနိုင်တဲ့ပုံစံဖြစ်ပြီးတော့တုံနေပေါ့နော်ကျွန်တော်တို့ဒီauto gear ကားတွေမှာဆိုရင်အရင်သိတာပါတယ် auto gear ကားတွေမှာဆိုလို့ရှိရင်ပလက်သို့မဟုတ် coin ရဲ့ပြစ်ချက်ကြောင့်ကားဆက်ထွက်တဲ့အချိန်မှာဂီယာဆောင်းတဲ့ပုံစံမျိုးဖြစ်တာပေါ့နော်အင်ဂျင်ကလုံးမနိုင်တဲ့ပုံစံမျိုးဖြစ်ပြီးတော့ဒုံးဆိုပြီးတော့ဂီယာဆောင်းတဲ့ပုံစံဖြစ်တယ်ဒါအပြင်မိတ်ဆွေတို့ကိုအထက်မှာရှင်းပြခဲ့သလိုပေါ့နော်ကျွန်တော်တို့ပလက်မကောင်းတဲ့အခါမှာအော်တိုဂီယာကားတွေမှာဥမာမီးပွိုင်းမိတယ်အခါမှာဂီယာကိုဒီမှာပဲထားပြီးတော့ brake ကိုမှေးလိုက်တယ်တိတ်မကြဘူးစက်ကဒုံးလဲဆိုရက်သွားတယ်ပေါ့နော်အဲ့လိုပုံစံမျိုးတွေကိုကျွန်တော်မကြာခဏကြုံတွေ့ရတယ်များသောအားဖြင့်တော့ကျွန်တော်3လုံးတို့ engine တွေမှာအများဆုံးကြုံတွေ့ရတာဖြစ်ပါတယ်ဥမာ beta 3လုံးတို့ engine တွေမှာဆိုလို့ရှိရင်လေမီးပွိုင်းမှာကျွန်တော်တို့ကားကိုဒီအော်တိုဂီယာကားပေါ့နော်ဒီမှာထားပြီးတော့ brake မှေးလိုက်တဲ့အချိန်မှာစက်ကဒုံးလဲဆိုသေးသွားတယ်ပေါ့နော်ခြားသောပြစ်ချက်တွေလိုက်ရှာတယ်ခြားသောပြစ်ချက်တွေကြောင့်လည်းဖြစ်နိုင်တယ်လို့ကျွန်တော် plug ကြောင့်လည်းဖြစ်နိုင်တယ်ပေါ့နော်
အဲ့လိုမျိုး plug ရဲ့အားနည်းချက်ကြောင့်ဆက်လုံးဝထိုးရက်သွားတယ်ဆိုတဲ့ပြဿနာကိုလည်းကျွန်တော်တို့ကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ spark plug ကြောင့်ကြုံတွေ့စေနိုင်တဲ့ပြစ်ချက်တွေပေါ့နော် misfire တွေ engine စလုံးမှာမငြိမ်နေတာတွေengine power ဆုံးရှုံးတာတွေစီးနှမ်းမှွန်တာတွေဆက်နှိုးတဲ့အချိန်မှာအနိုးထိုင်းတာပေါ့နော်နှိုးရခက်ခဲတယ်ဆိုတဲ့ပြဿနာတွေကလည်း spark plug ကြောင့်ကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကား engine နဲ့ကိုက်ညီတဲ့ spark plug ကိုရွေးချယ်ဖို့လိုအပ်ပါတယ်ကား engine နဲ့ကိုက်ညီတဲ့ spark plug ကတော့ကျွန်တော်တို့ဒန်ဆိုလို့ရှိရင်တော့ကက်တလောက်ရှိတယ်ပေါ့နော်သူရဲ့သတ်မှတ်ထားတဲ့ကက်တလောက်တွေရှိတယ်အဲ့တော့ကျွန်တော်တို့ဒီ engine ပေါ်မူတည်ပြီးတော့ထည့်ရမယ့် plug ဒီပေါ့နော်သူရဲ့နံပါတ်တွေရှိတယ်အဲ့ဒီနံပါတ်အတိုင်းကျွန်တော်တို့ plug ရဲ့ heat rate ပေါ့နော် spark plug ရဲ့ heat rate တွေကလည်းကွာတယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကိုသူ့ရဲ့ engine သူ့ရဲ့ကားရဲ့ chassis အလိုက်ကိုရွေးချယ်ပြီးတော့အတိအကျထည့်တယ်ဆိုလို့ရှိရင်တော့ engine power ကောင်းကောင်းရတာပေါ့နော်ချိုးကကြတော့လေကျွန်တော် plug တွေကိုအဆင်ပြေလို့ထည့်ကြပါတယ်ကျွန်တော်ဒီ workshop မှာတော်တော်များများကြုံတွေ့ရတာက plug တွေလဲတယ်ပေါ့နော်plug တွေလဲလာကြတယ်ဒီဈေးတက်တာတဲ့ plug တွေကိုလဲကြတယ်ပေါ့နော်တချို့ကကြတော့ဘယ်လိုအတွက်လဲဆိုတော့plug ကဥမာနေနဲ့ကီလို1000လောက်မှာ plug လဲတယ်သို့မဟုတ်ကီလို9000လောက်မှာဆိုလို့ရှိရင်အမျိုးအစားညက်တဲ့ plug တွေဆိုရင်ကီလို9000လောက်မှာတစ်ခါလဲလိုက်တယ်နောက်ထပ်9000မှာတစ်ခါလဲကြတယ်ပေါ့နော်ချိုးကကြတော့ plug အမျိုးအစားကောင်းကောင်းကိုသုံးပြီးတော့ကီလို2000လောက်မှာလဲတာတို့3000လောက်မှာလဲတာတို့အဲ့လိုမျိုးတွေလဲကြတယ်ပေါ့နော်အဲ့တော့တချို့ကကြတော့ဗာပြောလဲဆိုတော့ဒီစီမကောင်းတဲ့အတွက် plug အမျိုးအစားမကောင်းတဲ့အမျိုးအစားကိုပဲထည့်ပြီးတော့ခဏခဏလဲပေးမယ်ပေါ့နော်ဒီလိုပဲသုံးကြတယ်တကယ်တမ်းကတော့မှန်တဲ့လောက်တော့မှန်ပါတယ်ဒါပေမဲ့လည်းကျွန်တော် engine power ကိုကောင်းကောင်းရချင်တယ် engine ကိုဆွဲရုံမကြချင်ဘူးစီစားလဲတက်တာချင်တယ်ဆိုလို့ရှိရင်တော့ plug မျိုးစားကောင်းတာလေးကိုသုံးစီချင်ပါတယ်အမျိုးစားကောင်းတယ်ဆိုရင်တော့ဈေးကတော့များမယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့အရင်ကြီးပေါ့နော်အမျိုးစားအရင်အကောင်းကြီးလုံးဝကိုဒါအကောင်းဆုံးဆိုတဲ့ဟာကြီးကိုဆိုလိုတာမဟုတ်ပါဘူးအနှိမ်ဆုံးကတော့အလယ်လက်တန်းစားလောက်ကိုသုံးစီချင်ပါတယ်ဥပမာလေးနဲ့ကျွန်တော်တို့သုံးတဲ့ကားကတော့ model မြင့်နေသို့မဟုတ်ကားကောင်းတယ်ပေါ့နော်ဒါပေမဲ့ plug ကတော့အမျိုးစားနေတာထည့်ထားတယ်ဆိုရင် engine power လည်းဆုံးရှုံးမယ်ကားကလည်းထုံထုံကြီးဖြစ်နေမယ်စီလည်းပိုစားမယ်ပေါ့နော်မောင်းရတာကားကမတွက်တော့ဘူးဒီလိုပြဿနာတွေကြုံတွေ့နေနိုင်တယ်ဒါအပြင်ကျွန်တော်တို့ဥပမာလေးနဲ့ပေါ့နော် plug ကဒီတချို့ဈေးကွက်ထဲမှာရှိပါတယ်ကျွန်တော်လဲလာတာပေါ့နော်ချိုး plug တွေဆိုရင်တော်တော်လေးညံ့ပါတယ်အဲ့တော့ကျွန်တော်တို့ဘယ်လောက်မှမသုံးရသေးဘူးပေါ့နော်တစ်လလောက်ပဲသုံးရသေးတယ် plug ကထိတ်တွေမဲပြီးတော့တစ်ခါကျလို့ရှိရင် plug ရဲ့ gap တွေပေါ့နော် gap တွေကအရင်ကွာသွားပြီးတော့မီးကောင်းကောင်းမကူဘူး engine ကထုံထုံကြီးဖြစ်တဲ့ပြဿနာတွေကျွန်တော်ကြုံတွေ့ရတယ်ကျွန်တော်များသောအားဖြင့် plug ကိုဖြုတ်ကြည့်လိုက်တဲ့အခါမှာအဲ့လိုမျိုးပေါ့နော်ဒီ gap တွေကအရင်ဝင်းနေတာတွေဒါအပြင်ကျွန်တော်တို့ plug မှာမှန်းရိပ်ထားတဲ့ပုံစံတွေဖြစ်ပြီးတော့ engine ကအဆွဲရုံးကြတယ်ဆိုတဲ့ပြဿနာတွေကျွန်တော်ကြုံတွေ့ရတယ်နောက်ပြီးတော့ကျွန်တော်တို့ဒီ Honda ကားတွေမှာပေါ့နော်Honda ကားတွေမှာဆိုလို့ရှိရင်ကျွန်တော် plug တွေကိုအဆင်ပြေလို့လဲလာပြီးတော့ဒီ engine ကထုံထုံကြီးဖြစ်ပြီးတော့ auto gear တွေမှာ gear ကောင်းကောင်းမချိန်ဘူးပေါ့နော် gear ချိန်နောက်ကျတယ်ဆိုတဲ့ပြဿနာတွေကျွန်တော်ကြုံတွေ့ရပြီးတော့လာကြတယ်ပေါ့နော်အဲ့မှာကျွန်တော်တခြားသောပြစ်ချက်တွေလည်းစစ်ဆေးလို့ကျွန်တော် plug ကိုလည်းစစ်ကြည့်တယ်ပေါ့နော် plug ကိုစစ်ကြည့်တဲ့အခါမှာကျွန်တော်ကားတော်တော်များများတွေ့ရတယ်ပေါ့နော်တော်တော်များများကျွန်တော်တို့ပြင်ရတဲ့ကားတွေမှာတော်တော်များတွေ့ရတာကတော့ plug တွေတော်တော်လေးဤသွင်းနေတဲ့ plug တွေသုံးထားတယ်ပေါ့နော်တချို့ဒီ Honda ကားတွေမှာဆိုရင် Honda engine တွေမှာလည်းကျွန်တော် plug ရှစ်လုံးသုံးရတဲ့ engine တွေရှိတယ်ပေါ့နော်အဲ့လိုမျိုး plug ရှစ်လုံးသုံးရတဲ့ engine တွေမှာ plug တစ်လုံးကဥမာလေးနဲ့ပေါ့နော်ဒါဈေးနှုန်းလေးတစ်ခုပြောပြတာပါ1000ဆိုရင်ရှစ်လုံးဆိုရင်ကျွန်တော်8000ဖြစ်8000ဖြစ်သွားပြီပေါ့နော်အဲ့လိုမျိုးဆိုတော့plug တလုံးတက်တာရင်တက်တာတဲ့ plug ကိုထည့်တယ်ဆိုရင်ဈေးနှုန်းကလည်းအများကြီးကွာသွားတယ်ဒါကြောင့်မို့အသုံးပြုတဲ့ user တွေကလည်းနည်းနည်းဈေးတက်တာတဲ့ plug ကိုသုံးလိုက်တယ်ပေါ့နော်ဥမာလေးနဲ့4500 5000 6000ပေါ့နော်အဲ့လိုမျိုးသုံးလိုက်တဲ့အခါကျတော့ကျွန်တော်ဈေးကအများကြီးကွာသွားတဲ့အတွက်ကိုအရန်တက်တာသွားတယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့စဉ်းစားပြီးတော့သုံးရတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ရေရှည်သုံးတဲ့အခါမှာကျွန်တော်ဒီတော်တော်လေးကိုတည်တာသွားတာပေါ့နော်ကားကထုံထုံကြီးဖြစ်သွားတယ်လုံးဝအဆွဲရုံးကလုံးဝကိုတည်တာကြာသွားတယ်အရင်လိုကားကမပေါ့နေတော့ဘူးနော်ဒီလိုပြဿနာတွေကြုံတွေ့ရတဲ့အတွက်ကိုဘာတွေလောက်လာလဲပေါ့နော် plug တွေလဲလာတယ်အဲ့တော့ plug တွေစစ်လိုက်တဲ့အခါမှာတော်တော်လေးကိုမျိုးစားနှိမ့်နေ plug တွေကိုသုံးထားတာတွေ့ရတယ်ကျွန်တော်တို့ဒီအလေလက်တန်းစားလောက် plug ပြန်ထည့်လိုက်တဲ့အခါမှာကားကဘာမှကိုအရင်နဲ့ဘာမှမဆိုင်တော့ဘဲနဲ့တော်တော်ကိုတည်ရတာပေါ့သွားတယ်ဆိုတော့ကားတွေကျွန်တော်တော်တော်များများတွေ့ရပါတယ် Honda ကားတွေမှာတော့ကျွန်တော်တော်တော်များတွေ့ရတယ်ဒါပေမဲ့ခြားကားတွေမှာလည်းအဲ့လိုမျိုးပါပဲကျွန်တော်တို့ဒီဒါကြောင့်မို့ပေါ့နော်ဒီဈေးကွက်ထဲမှာတွေ့နေရတဲ့တခါကျရင်ကျွန်တော် plug ကဆိုင်ကယ် plug လောက်ဈေးနှုန်းပဲရှိတဲ့ဟာမျိုးတွေသုံးကြတယ်ပေါ့နော်ဒီ4500 5000ဒီလောက် plug တွေပဲသုံးကြတယ်မသုံးနဲ့လို့မဆိုလိုပါဘူးဒါပေမဲ့မိတ်ဆွေတို့အနေနဲ့ engine power အပြည့်အဝရခြင်းနဲ့လီဗာနင်းတော့ငေါက်ခနဲ့ပါလာမယ်ပြီးရင်စီစားလဲတက်တာစီခြင်းနဲ့ဆိုလို့ရှိရင်တော့အနိုင်ဆုံးကတော့အလေလက်တန်းစား plug လောက်ကိုသုံးစီခြင်းပါတယ်
ကျွန်တော်တို့ဒီပြန်တွက်ကြည့်မယ်ဆိုရင်ပေါ့နော်စီစားတဲ့နှုံးရဲ့ကိုကားမောင်းရတဲ့ feeling စိတ်ကျဉ်တဲ့နှုံးရဲ့ပြန်တွက်လိုက်မယ်ဆိုလို့ရှိရင်အမျိုးအစားနှိမ့်တဲ့ plug ကိုသုံးရင်စီစားမယ်စိတ်ညစ်ရမယ်ပေါ့နော်ပြန်တွက်လိုက်ရင်ကုန်ကြစရိတ်ကတူလောက်ပဲသွားကြမယ်ပေါ့နော်အဲ့တော့ဒီ plug ရဲ့ဈေးနှုန်းသက်သာသွားပြီမဲ့လေစီစားနှုံးများသွားတဲ့အတွက်ကိုနည်းနည်းချင်းနဲ့စားသွားတာဖြစ်တဲ့အတွက်ကိုကုန်ကြစရိတ်ကများသွားမယ် plug မျိုးစားကောင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့စီစားသက်သာတဲ့အတွက်ကိုစီစားတဲ့နှုံးကျသွားတဲ့အတွက်ကိုကုန်ကြစရိတ်ကသက်သာမယ်ဒါပေမဲ့ plug ရဲ့ဈေးနှုန်းလေးကတော့ကြီးမယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့တချို့ plug တွေဆိုလို့ရှိရင်တော့ဒါအခုလက်ရှိဈေးနှုန်းအရာကတော့များတယ်ပေါ့နော်ချို့ဆို2000ကျော်3000ကျော်ထိရှိတာဆိုတော့ကျွန်တော်ကတော့ဒီအမြင့်ဆုံး plug ထိတော့မဆိုလိုပါဘူးအလယ်လက်တန်းစားပေါ့နော်1000ခွဲပုံဝင်ကျင်လောက်ဆိုလို့ရှိရင်ဒါတော်တော်လေးသုံးလို့ကောင်းတဲ့အနေအထားဖြစ်တဲ့အတွက်ကိုအဲ့လောက် plug မျိုးစားလောက်ကတော့သုံးစီချင်တာဖြစ်ပါတယ်ကျွန်တော်တို့ဒီဓာတ်ပြင်ပေါ့နော် plug တွေပျက်စီးရတဲ့အကြောင်းရင်းတွေမှာခုနရှင်းပြခဲ့တဲ့ချက်ထဲမှာပါတယ်လို့ပေါ့နော်အင်ဂျင်နဲ့ကိုက်ညီတဲ့ plug အမျိုးအစားကိုမထည့်ရင်လည်း plug တွေပျက်စီးစေနိုင်တယ်ကျွန်တော်တို့ဒါတော့ဒီနီးပညာပိုင်းအရဆိုတော့အသေးစိတ်ပြောမယ်ဆိုရင်ကျွန်တော်တို့ heat rate ကွာတဲ့ပုံမူတည်ပြီးတော့ပေါ့နော် plug ကိုအင်ဂျင်နဲ့ကိုက်ညီတဲ့ plug တွေကိုဒါရွေးချယ်ပေးရတယ် heat rate မြင့်လို့လည်းမရဘူးနှိမ့်လို့လည်းမရဘူးပေါ့နော်အဲ့လိုမျိုးပဲကျွန်တော်တို့ plug တွေကိုဒီကောင်းတဲ့ plug ပဲဖြစ်ပေါ့နော်တက်ဆင်လိုက်တယ်တက်ဆင်လိုက်ပြီးတော့ကျွန်တော်တို့ချို့ကကြတော့ engine wine ပေါ့နော် engine wine ကိုပုံမှန်လဲတယ်တချို့ကကြတော့ engine wine ကိုရော့သွားရင်ထပ်ဖြည့်ရနေဖြည့်ပြီးသုံးတာအဲ့တော့သတ်မှတ်ထားတဲ့ level ထက်ကျော်ပြီးတော့ဖြည့်မိတာပေါ့နော်ဥပမာ engine wine 1 လီတာလောက်ပို့ပြီးတော့ဖြည့်မိတာ2 လီတာလောက်ပို့ပြီးတော့ဖြည့်မိတာပေါ့နော်အဲ့လိုမျိုးဖြည့်မိတဲ့အခါမှာသတ်မှတ်တဲ့ level ကျော်သွားလို့ရှိရင် engine wine ကကျွန်တော်တို့ဒီ engine ရဲ့သက်ဆိုင်ရာ C တွေပေါ့နော်ကျွန်တော်ဥမာအနေနဲ့ type C တွေ plus C တွေဒီ crankshaft ရဲ့ wine C တွေပေါ့နော် front wine C rear wine C တွေပေါ့နော် main wine C တွေစရှိပြီးအဲ့ဒီနေရာတွေကို pressure နဲ့တွန်းပြီးတော့တွန်းထွက်တယ်ပေါ့နော် pressure များနေတဲ့အတွက်တွန်းထွက်တယ်အဲ့ဒီအခါမှာကျွန်တော် plus C ကနေပြီးတော့ engine wine ကြီးကplug ရဲ့ဒီမီးကူးတဲ့နေရာကိုလည်းယူကြနိုင်တယ်ကျွန်တော်ဒီ plug နဲ့ ignition coil ရဲ့ဂျားတွေကိုလည်း engine wine ကြီးယူကြပြီးတော့မီးကောင်းမကူးမီးကူးတဲ့အပိုင်းကိုနှောက်ယှက်ပေးတယ်ပေါ့နော်ဒါအပြင်ကျွန်တော်တို့ engine ရဲ့မီးလောင်ကန်တွေကိုလည်း engine wine တွေကရောက်စီတယ်ရောက်တဲ့အခါမှာကျွန်တော် plug တွေမှာ engine wine တွေကတ်ပြီးတော့ plug တွေကိုပျက်စီးစေနိုင်တယ်ပေါ့နော်ဒါကကျွန်တော်တို့ဒီ engine wine ပို့ပြီးတော့ထည့်တဲ့အတွက်ကိုဒီလိုပြဿနာတွေလည်းကြုံတွေ့စေနိုင်တာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော် engine wine ကိုသတ်မှတ်ထားတဲ့ပမာဏပေါ့နော်သူရဲ့သတ်မှတ်ထားတာကကျွန်တော်တို့ဒီ full ဆိုတဲ့အမှတ်ရှိတယ်အဲ့ဒီပဲသတ်မှတ်ထားတယ်ဆိုလို့ရှိရင်အဲ့ဒီပဲထည့်စေချင်ပါတယ်အဲ့ချက်တော့ကြော်ပြီးမထည့်သေးဘူး engine wine ကြောင့်လည်း plug တွေပြစ်ချက်ဖြစ်စေနိုင်တာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီ plug တွေပျက်စီးစေနိုင်တဲ့အကြောင်းရင်းတွေကအချက်လေးတွေကိုမိတ်ဆွေတို့ကိုဘုရားပြမျှဝေပေးခဲ့တာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီနေ့ live လေးမှာကတော့ကျွန်တော်တို့ဓာတ်ဆီ engine တွေမှာအသုံးပြုတဲ့ spark plug ပေါ့နော် spark plug နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုရားပြမျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ live လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ